အပါဝတ္ထုတို့မှာအင်္ဂလိပ်စာရေးဆရာကြီးဂျီကေချက်စတာတန်၏ဆောင်းဒါဝတ္ထုတို့များမှာတပုတ်ဖြစ်သည်ချက်စတာတန်သည်ထင်ရှားသည့်အင်္ဂလိပ်စာပေးပညာရှင်တစ်ဦးဖြစ်ပြီးဝတ္ထုများစာပေဆောင်ပါးများကဗျာများကိုရေးခဲ့သည်ဆောင်းဒါဝတ္ထုများတွင်မူဖာဒါဘရောင်းအမည်ရှိဘုရင်ကြီးဘုန်းကြီးတစ်ပါးကိုဆက်ဆောင်ဆောင်တာဖြစ်ထားရေးသည်ချက်စတာတန်၏ဝတ္ထုတို့များမှာဆောင်းဒါဆက်ဆောင်သည့်အခြားသ
Father Brown wathu mya go pya than kae bu di. Sat san song da Father Brown sa tin paw paw di ne 1921 khu ne. Lyo wet daw ain ji. Pari plei min ji. Aristide Valentin di ယခုတိုင်ညစာစားပွဲတို့ရောက်မလာသေးချေသူဖိတ်ထားသည့်ဧည့်သည်တို့မှရောက်နေကြလိမ့်မည်သူရရင်ကြိုရောက်နေသည့်ဧည့်သည်များကိုပလိမ့်မင်းကြီးဤလူယုံတော်တပည့်ကျော်တဦးဖြစ်သည့် Ivan ကစီကြုံနှုတ်ဆက်၍နေရာချထားပေ၏ Ivan မှာအသက်ကြီးပြီးဖြစ်သည့်အလျောက်မုတ်စိတ်မွေးပမြိုင်မွေးတို့ဖြူလျက်ရှိနေပြီပါးတွင်အမရွတ်ကြီးကလန်းဖြတ်နေသည့်အဖိုးကြီး Ivan သည်လည်းနဲ့မျိုးစုံတို့အလှချိတ်ဆွဲထားသည့်အိမ်ခန်းဝရင်စပွဲတလုံးဖြင့်အမြဲထိုင်နေတတ်၏အိမ်ရှင်ဖြစ်သည့်ပလိမ့်မင်းကြီးဗာလင်တင်ကဲ့သို့ပင်သူ့အိမ်သည်လည်းကြော်ကြားထူးခြားသောအိမ်ဖြစ်၏အိမ်ကြီးမှာစိမ့်မြေကန်းဘေးတွင်ရှိပြီးတတိုင်းမြင့်မြင့်ကြီးများကာယံထားကပေါ်ပလာပင်တို့အုပ်ဆိုင်လျက်ရှိ၏တို့ရရင်သူ့အိမ်ကြီးထူးခြားချက်မှာအိမ်ကြီးတစ်ခုလုံးတွင်ဝင်ပေါက်ထွက်ပေါက်ဆိုရတပေါက်တည်းရှိခြင်းဖြစ်၏ပလိမျက်စိဖြင့်ကြည်လင်မှုအလွန်အဖိုးတန်သည်ဟုဆိုရပေလိမ့်မည်ပလိမင်းကြီးဤလူယုံတော်ကြီးဖြစ်သောအိုင်ဗင်သည်လက်နက်တွေချိတ်ဆွဲထားသည့်ထိုတပောက်ထဲသောတံခါးဝရင်ထိုင်နေခြင်းဖြစ်၏အိမ်ပပလဲရင်ရှိသောဘန်းကြံကြီးမှလည်းကျယ်ဝန်းလာ၏အိမ်ထဲမှဥယျာဉ်ထဲသို့ထွက်သောတံခါးပေါက်များရှိသည့်အချိန်တတိုင်းပပလဲကာထားသည့်အတွက်လမ်းမသို့ထွက်၍မရချေတတိုင်းမြင့်မြင့်ကြီးများတွင်လည်းတန်ချောင်းများစိုက်ထားလိုက်သေးသည်ရပောင်းများစွာသောရစဝိတ်ကောင်များကစည်းဝိန်ချွေးခြင်းနေကြသောလူတယောက်ဖို့မူလုံခြုံစိတ်ချရသည့်ခြံကြီးတစ်ခြံဖြစ်ပေ၏။အိုင်ဖင်ကဧည့်သည်များကိုကျိုးဆူနေရာချပေးနေစဉ်နောက်10မိနစ်လောက်နောက်ကျမည်ဖြစ်ကြောင်းနှင့်ပလိမင်းကြီးထံမှတယ်လီဖုန်းလာ၏။အမှန်အဖြစ်ပလိမင်းကြီးသည်တည်တံ့ကြသည့်ရစဝိတ်ကောင်များအားတပ်ဖြတ်ခြင်းစသည့်အနှိဋ္ဌာယုံကိစ္စများနှင့်အလုပ်များနေခြင်းဖြစ်၏။ပလိမ့်မင်းကြီးဗာလင်တင်သည်ထိုလောက်တော်ဝင်များကိုဆက်ဆုပ်သည့်တိုင်မိမိတော်ဝင်တို့ကိုမူတိကျစွာဆောင်ရွက်လေးရှိ၏။ရာဇဝိတ်ကောင်များကိုလိုက်လံဖန်ဆီးရာတွင်ညှတာခြင်းကင်းသည့်တိုင်ပြစ်ဒဏ်ပေးရာတွင်မူတက်ညာစွာဆောင်ရွက်လေးရှိ၏။ပလိမ့်မင်းကြီးဗာလင်တင်သည်ပြင်သစ်နှင့်ဥရောပတလွာတွင်ရှိအကြမ်းဖက်နိုင်ငံရေးသမားများကိုနှိတ်ကုတ်သည့်တော်ဝင်ကိုယူရသည့်တိုင်ပြစ်ဒဏ်များကိုတက်ညာစွာစီရင်ခြင်းအကျဉ်းထောင်များကိုတိုးတက်ကောင်းမွန်အောင်ပြုပြင်ခြင်းစသည့်လုပ်ငန်းများ၌မိမိဩဇာကိုအသုံးချ၏ပလိမ့်မင်းကြီးဗာလင်တင်သည်လူသားများပေါ်တွင်မေတ္တာတရားရှိထားသည့်လွတ်လပ်သောပြင်သစ်တွေးခေါ်ရှင်ကြီးတစ်ယောက်လည်းဖြစ်၏တို့ရရင်တော်တော်တန်တန်ကိုတုံ့လှုပ်ရှင်းမရှိသည့်အတွက်ရုပ်တရက်ကြည့်ရင်အကျဉ်းနာတရားခေါင်းပါသည်ဟုထင်ရသည်ခညာသည့်ဥပရိယုတ်ကိုဆောင်လျက်ရှိသောပလိမ့်မင်းကြီးဗာလင်တင်သည်နှင်းစီပွင့်ကလေးထိုးထားသည့်အနက်ရောင်ဝတ်စုံကိုဝိတ်၍ပြန်ရောက်လာ၏။မုတ်စိတ်မွေးတို့မှကွက်တိကွက်ကြားဖြူလျက်ရှိလေပြီ။ပလိမ့်မင်းကြီးသည်ဧကန်ထဲသို့တောက်လျှောက်ဝင်လာခဲ့၏။ဧကန်မှမှဆင်းလျင်ဘေးဥယျင်ထဲသို့ရောက်သည်။ဥယျင်ထဲသို့ဆင်းသည့်တကားမှပွင့်လျက်ရှိ၏။ပလိမ့်မင်းကြီးသည်အရေးတကြီးစာရွက်စာတမ်းများထည့်ထားသည့်သူ့တစ်တာကိုတော့ခတ်ပြီးနောက်တကားဝမှရခချန်ထဲသို့မျှော်ကြည့်နေ၏။လာဝန်သည်တိမ်တိုက်များကိုခုခံတွန်းလှန်ကအလင်းရောင်ကိုအနိုင်နိုင်ပေးလျက်ရှိ၏ပလိမ့်မင်းကြီးသည်စင်စားညံကိုအသားပေးသူဖြစ်သည့်အလျောက်တဘာဝအလှပကိုဂရုမပြုနိုင်စင်စားညံကိုအသားပေးခြင်းသည်မိမိတို့ကြုံတွေ့ခဲ့သည့်ပြဿနာများကိုဖြေရှင်းရာတွင်များစွာအထောက်အကူပြုခဲ့သည်မဟုတ်ပါလောထမင်းစားပွဲတွင်မိမိနောက်ကျသွားပြီးကိုတတိယကပလိမ့်မင်းကြီးသည်ဧကန်ဘက်သို့ထွက်လာခဲ့၏ဧကန်ပေါင်းမှလမ်းကြည့်လိုက်သည့်အခါတွင်ဧည့်သည်တော်များများရောက်နေကြလိမ့်ပြီ။တို့ရရင်သူဖိတ်ကြားထားသည့်အဓိကဧည့်သည်ရောက်မလာသေး။အခြားသူများကိုမူဆုံဆုံလင်လင်တွေ့ရ၏။ပန်သည့်ရောင်မျက်နှာရှိ၍အပြာရောင်ဂါတာဆလွယ်ချိုးပြာတို့ကိုဆင်ရင်ထားသည့်
စိတ်တူတက်သည့်အင်္ဂလိပ်သံအမတ်ကြီးလော့ဒ်ဂါလဝေးနှင့်ငွေရောင်စပင်ကိုလုံးသွဲသွဲနှင့်တီကြီးခန့်ညာသောမျက်နှာတို့ရှိသည့်သံအမတ်ကြီးကတော်လေဒီဂါလဝေးဂျီနီယောင်စပင်အသားဖြော့ဖြော့နှင့်လှပသောသူတို့သမီးငယ်လေဒီမာဂရက်ဂရီဟမ်မျက်လုံးနက်နက်နှင့်စိတ်မစ်ရှယ်နေစားကတော်ကြီးနှင့်စိန်ရွှေတွေကိုညှို့နေအောင်ဆင်ထားသည့်မျက်လုံးနက်နက်နှင့်သမီးငယ်နှစ်ယောက်မျက်မှန်ထူးထူးမုတ်စိတ်မွေးချွန်ချွန်အမြဲတမ်းစဉ်းစားနေသည့်အတွက်နှစ်ဖူးပြည့်နှင့်နှစ်ဖူးရည်အစင်းနှစ်စင်းထင်နေသည့်သိပ္ပံပညာရှင်ဒေါက်တာဆီမွန်စာသည်ပါရီဧကန်ပွဲများတွင်တွေ့ရလေရှိသည့်အထက်တန်းလွှာများကိုတွေ့ရ၏သူများမကအင်္ဂလန်ပြည်တွင်မကြာခင်ကတွေ့ခဲ့ရသောဖာသာဘရောင်းကိုလည်းတွေ့ရသည်ထို့ပြင်အယက်မြင့်မြင့်ယူနီဖောင်းဝတ်ထားသည့်လူတစ်ယောက်ကိုလည်းတွေ့ပြန်သည်ထို့လူသည်အင်္ဂလိပ်သံအမတ်ကြီးနှင့်သံအမတ်ကြီးကတော်တို့ကိုအေးတယူနှုတ်ဆက်တော်လဲသံအမတ်ကြီးစုံတွဲကမူအတိအမှန်ပြုသည့်ဆိုယုံမျှခေါင်းငိမ့်ပြ၏ဤတွင်ထို့လူသည်အင်ရှင်ဖြစ်သည့်ပလိမင်ကြီးကိုနှုတ်ဆက်ရန်ရှိသူတစ်ယောက်ထဲထွက်လာခဲ့၏ထို့လူမှာဂုံတူးဆောင်ပြင်သစ်နိုင်ငံသားတပ်ဖွဲ့မှတပ်မှုအိုဘရိုင်းဆိုသူဖြစ်၏တယင်းမူအိုဘရိုင်းမှာခပ်ပိန်ပိန်ဖြစ်သည့်တိုင်မုတ်စိတ်တို့ကိုတရက်စွာရိတ်ထားလျက်စပင်နက်နက်မျက်လုံးပြပြလိုဖြစ်လျာသူ့အမူအရာမှာတုံ့မှုန်သလောက်တုံးတိုက်တိုက်ကန်းတိုက်တိုက်လုံးမိပုံပေါ်နေသည့်အတွက်ကဘာတွင်နာမည်ကျော်အောင်ပွဲများနှင့်နာမည်ကျော်ဆုံးရှုံးမှုများကိုရခဲ့သည့်ပြင်သစ်နိုင်ငံသားတပ်ဖွဲ့၏တပ်ဖို့တရားဖြစ်နေသည်မှာတဘာဝကျသည်ဟုပြောရလောက်ပါသည်တယင်မှုအိုဘရိုင်းသည်အိုင်ရစ်စာတီးဖြစ်ပြီးငငယ်ကလေးကလေးကတန်အမတ်ကြီးဂေါ်လဝေးအထူးသဖြင့်သမီးငယ်မာဂရက်ဂရီဟမ်တို့ကိုအတိကျွမ်းခဲ့သူဖြစ်သည်အိုင်ယာလန်ပြည်တွင်ကျွေးတွေတင်နေသဖြင့်ထွက်ပြေးလာခဲ့ရာယခုမူဗြိတိရှားတို့၏ထုံတန်းဆင်လာကျင့်ဝတ်များမှလွတ်မြောက်ခဲ့ပြီးယူနီဖောင်းကြီးတကားကားဒလွေကြီးတယန်ယန်ဖနက်တန်ဆူးတန်တချွင်ချွင်ဖြင့်အမြိုင်သားဖြစ်လျက်ရှိ၏တမူအိုဘရိုင်းကအင်္ဂလိပ်သံအမတ်ကြီးနှင့်သံအမတ်ကတော်တို့ကိုနှုတ်ဆက်သည့်အခါတွင်သံအမတ်ကြီးလင်မယားသည့်ဝစ်ကြည်တန်းကြီးပြန်၍နှုတ်ဆက်၏။သမီးဖြစ်သူလေဒီမာဂရက်ဂရီဟမ်ကမူသူဥညွတ်နှုတ်ဆက်သည့်ကိုမမြင်ရောင်ပြုကအဝေးသို့ငေးကြည့်နေ၏။သူပုဂ္ဂိုလ်များသည့်သူနေနှင့်သူစိတ်ဝင်စားစရာကားသည့်ပုဂ္ဂိုလ်များကြီးဖြစ်ကြ၏။တို့ရာတွင်အင်ရှင်ဖြစ်သည့်ပလိမင်ကြီးဗာလင်တင်ဖို့တော်မူသူတို့အားလုံးကိုစိတ်မဝင်စားနိုင်။သူတို့အားလုံးဒီယနေ့ညတွင်သူတွေ့လို့တော့ဧည့်သည်မဟုတ်ပလိမင်ကြီးသည့်အမေရိကန်ပြည်တော်စုတွင်ရာဇဝတ်မှုများကိုလိုက်လံစုံစမ်းခဲ့ရမှအတိအကျွမ်းဖြစ်ခဲ့သည့်ကဘာကျော်ပုဂ္ဂိုလ်တဦးကိုအကြောင်းကိစ္စတစ်ခုကြောင့်စောင့်မျှော်လျက်ရှိ၏သူပုဂ္ဂိုလ်မှာဂျူလီယပ်ဘရိန်းဆိုသူတန်းကျွယ်တထေးကြီးဖြစ်ပြီးဘာသာရေးကိုင်းငယ်လေးများကိုအလှငွေအများအပြားထောက်ပံ့လှူဒန်းလေးရှိသဖြင့်အမေရိကန်နှင့်အင်္ဂလိပ်သတင်းစာများ၌လောင်ပြောင်ဝေဖန်ရေးသားခြင်းခံခဲ့ရသူဖြစ်၏မစ္စတာဗရိန်းသည်အဘေကျောင်းနိုင်ငံရေးဘာသာရေးခိုင်းငယ်လေးများအားဤမြအားပေးနေကြောင်းကိုမိသူမျှမပြောနိုင်ကြစေ။ဂျူလီယပ်ဘရိန်းအကန်နေသို့ရောက်လာခြင်းသည်ထမင်းစားခေါလောင်းကိုလှုပ်လိုက်သည့်နှင့်လှုပ်လှုပ်ရှားရှားဖြစ်သွား၏။သူအရေးချင်းမှာတော်တော်လူရင်းရှိခဲ့သည့်အရေးချင်းတစ်ခုဖြစ်၏။အကန်ဘွဲတစ်ဘွဲသို့သူရောက်လာသည်ဆိုရင်လည်းထင်ထင်ကြီးမြင်ရ၏။မရောက်သေးလျှင်ထင်ထင်ကြီးသိနိုင်၏။မစ္စတာဗရိန်းမှာကိုလုံးကိုယ်ထည်ကြီးခိုင်ဝါဖိုင်းတလားအယံမြင့်သူဖြစ်၏မစ္စတာဗရိန်းသည်တကူလုံးအနက်ရောင်ဝတ်စုံကိုဝတ်ထားပြီးဖွဖွေးဖြူလျက်ရှိသောစပင်းများကိုဂျာမန်လူမျိုးများကဲ့သို့နောက်သို့လှန့်၍ဖိထား၏မျက်နာမှာနီရဲလျက်ရှိပြီးကလေးငယ်လေးတယောက်၏မျက်နာမျိုးရှိသည့်တိုင်ခက်ထန်ကြမ်းကြုတ်သည့်အတွင်ကိုဆောင်လျက်ရှိ၏ထိုကလေးမျက်နာပေါ်တွင်အောက်နှက်ခမ်းအောက်မှမဲနေသည့်မုန်းစိတ်မွေးသည့်ကော့ထောင်လျက်ရှိလျာသူမျက်နာသည်မော်ဆရာတယောက်၏မျက်နာနှင့်တူနေ၏။ဧကန်ထဲတွင်ကြိုတင်ရောက်နေသည့်ဧည့်သည်များသည်မစ္စတာဘရိန်းကိုလှည့်ကြည့်လိုက်ကြ၏။ဧကန်ဘွဲသို့လာလျင်အမြဲနောက်ကျ၍ရောက်လာတတ်သဖြင့်သူတို့အဖို့ယိုးနေလေပြီ။အင်္ဂလိပ်သံအမတ်ကတော်လေဒီဂေါ်လဝေးကသူ့လက်မောင်းကိုတွဲချိတ်ကထမင်းစားခန်းထဲသို့အမြန်ဆုံးပို့လိုက်ရသည်။သံအမတ်ကြီးစာဂေါ်လဝေးနှင့်လေဒီဂေါ်လဝေးတို့သည်ဧည့်သည်အားလုံးကိုဖော်ယူစာဆက်ဆံသည့်တိုင်သူတို့သမီးငယ်လေဒီမာဂရက်ဂရီဟမ်အားအိုင်ရစ်စတီလစ်ဘိုအိုဘရိုင်းကတွေ့သွားသည်ကိုမူကားနည်းနည်းလေးမှခွင့်မပြုနိုင်ယခုသူတို့သမီးငယ်လေဒီမာဂရက်သည်ဒေါက်တာဆီမွန်နှင့်တွေ့နေသည်ကိုမြင်ရသည့်အတွက်စိတ်အေးသွားပုံရ၏တို့ရရင်တန်အမတ်ကြီးဂေါ်လဝေးကို
ကြည်ရသည်မှာတစုံတရာကိုစိတ်တိုင်းမကြသည်နှင့်မျက်နှာကြည့်သုံးမုံလျက်ရှိ၏။တန်မတ်ကြီးကလေးဝေးသည်ညစာစားနေစဉ်တစ်ချောင်းလုံးတွင်ရင်ကျေးတိမ်မွေးစွာဆက်ဆံပြောဆိုနေသည့်တိုင်စားတော့ပြီးကြ၍ဆက်လိုက်တော့နေကြစဉ်လူငယ်များဖြစ်ကြသည့်ဒေါက်တာစီမွန်ဖာဒါဘရောင်းနှင့်ပီဘီပြင်သစ်တတ်ဖို့အိုဘရိုင်ယန်သည်တမီးအနီးတွင်ရွယ်ဝဲရွယ်ဝဲလုံနေတော်မူဟုတွေးမိလိုက်တိုင်းစာဂေါ်လဝေးသည်ပြားတုတ်ခံရသည်နှင့်ဆက်ကနေဆက်ကနေဖြစ်သွား၏ကော်ဖီခန်းထဲတွင်တန်မတ်ကြီးဂေါ်လဝေးဘာသာတရားဆိုလျင်ရိုသေကိုင်းဆိုင်သည့်အမေရိကန်တန်းကြွေတထေဘရိန်းနှင့်ဘာသာဆရာတရားဆိုလျင်မိသည့်ဘာသာတရားကိုမှမယုံသည့်ပါရီပလိတ်မင်းကြီးဗာလင်တင်တို့သုံးဦးသာကြံရစ်ခဲ့ကြ၏သူတို့တုံရသည်ဘာသာရေးနှင့်ပတ်သက်၍ငင်းခုန်လျက်ရှိကြ၏နောက်ဆုံးတွင်ငင်းငွေလာသည်ဖြင့်တန်အမတ်ကြီးကလေးဝေးသည်ထာယာမှထတာဧကန်ကျဲသို့ထွက်လာခဲ့သည်စင်းချက်လန်ကြကလေးများမှအင်ကြီးထဲတွင်ဝင်ကပါလိုရှုပ်ထွေးလျက်ရှိသည်ဖြင့်တန်အမတ်ကြီးကလေးဝေးတလဲလဲဖြစ်နေစဉ်အတန်ဆူဆူဖြင့်စကားပြောနေသောဒေါက်တာစီမွန်၏အတန်အော်အော်ဖြင့်ရည်နေသောဖာသာဘရောင်း၏အတန်နှင့်တကွဝိုင်းရည်နေကြသောရည်တံများကိုကြားလိုက်ရ၏တန်အမတ်ကြီးသည်ဧကန်ထဲသို့ဝင်လာခဲ့သည်ဧကန်ထဲသို့ရောက်သည့်အခါတွင်ရှိနေသူများကိုသတိမပြုမိပဲပျောက်ချက်သာကောင်းနေသည့်သူနှစ်ဦးကိုသာသတိပြုမိလိုက်၏ရှင်တို့မှာလူလီလူလွင့်အိုဘရိုင်ယန်နှင့်သူ့သမီးမာဂရက်ဂရီဟမ်တို့ဖြစ်၏တန်အမတ်ကြီးသည်ဧကန်တွင်ထိုင်သည့်ဆိုယုံမျှထိုင်ကအပြင်ဘက်ဇင်းကြံတစ်ခုစီသို့ထွက်လာခဲ့သည်မိမိ၏သမီးမာဂရက်ဂရီဟမ်သည်Iris လူလီလူလွင့်အိုဘရိုင်ယန်နှင့်များချိန်တွေ့နေကြပြီလော့ပလိမင်ကြီးဤစာကြည့်ကန်ဘေးရှိပန်းချန်ထဲသို့ဆင်းလာသည့်အခါတွင်အသားဖြူဖြူမျက်နှာမဲမဲနှင့်လူတစ်ယောက်နှင့်တွဲခုပ်၍အခန်းတွင်းသို့ပြန်ဝင်သွားသောသူ့သမီးကိုရိတ်ခနဲမြင်လိုက်ရ၏ဤတွင်တန်မတ်ကြီးဖို့စဉ်းစားစရာပေါ်လာသည်အကယ်၍သူ့သမီးမာဂရက်ဂရီဟမ်သည်အိုဘရိုင်ယန်နှင့်ထွက်သွားသည်ဆိုလျှင်ယခုအိုဘရိုင်ယန်ဘယ်ရောက်နေသနည်းသူ့သမီးမာဂရက်သည်အိုဘရိုင်ယန်နှင့်တွဲခုတ်သွားခြင်းမဟုတ်လျင်ယခုမိသူနှင့်မိသည့်နေရာမှပြန်လာသည်တန်မတ်ကြီးသည်ခက်မောင်မောင်ဖြစ်နေသည့်ဥယျာဉ်ထဲတွင်စံတဝါဝါဖြင့်ရှောက်လာခဲ့ရာဥယျာဉ်ထဲရှိအစီကံတန်းရများစီသို့ရောက်သွား၏ထိုချိန်၌ကတစင်ခွေးလာချန်ကလေးသည်ကောင်းကင်၌မှုံရီရီသာလျက်ရှိသည်ဖြင့်ဥယျာဉ်ကြီးတစ်ခုလုံးကိုလင်းလင်းရှင်းရှင်းမြင်နေရ၏ထိုစဉ်အပြာရောင်ကုတ်အင်ကြီးကိုဝှက်ထားသည့်အယက်မြင့်မြင့်လူတစ်ယောက်သည်မျက်ခင်းပြင်ကိုဖြတ်ခါအင်ကြီးစီသို့လာနေသည်ကိုမြင်လာရသည်မျက်နှာပေါ်တွင်လရောင်ထိုးကြလျက်ရှိသည်ဖြင့်ထိုသူမှာ Iris လူလီလူလွင့် O'Brien ဖြစ်ကြောင်းသဲကွဲစွာမြင်လာ၏ O'Brien သည်ပြင်သစ်ပရင်ပါဟုခေါ်ကြသောအပေါက်ကျဲကျဲမြင့်မြင့်ကြီးကိုကြော်၍ဧကန်ထဲသို့ဝင်ရောက်သွားရာတန်မတ်ကြီးကလည်းဝေးသည့်သူ့ကိုကြည့်ရင်ဇဝေဇဝါဖြင့်ကြံရစ်ခဲ့သည်တန်မတ်ကြီးသည်အိုဘရိုင်ယန်နောက်မှလိုက်လာခဲ့၏ထိုလိုက်လာစဉ်လမ်းတွင်တစုံတစ်ခုကိုခလုတ်တိုက်မိသည်တန်မတ်ကြီးသည်စိတ်တူတူဖြင့်အောက်မှအရာကိုငုံကြည့်လိုက်၏စိတ်တူနေရာမှတအံ့တအော်ဖြစ်သွား၏တိမ်ညိုကြားထဲမှလရောင်ပြန်ထွက်လာ၍ထက်မှန်ငုံကြည့်လိုက်သည့်နောက်တွင်မူတန်မတ်ကြီးသည်အလန့်တကြားအော်ဟစ်ခါဧကန်တဲသို့ပြေးဝင်လာ၏သူအော်တန်ကြောင့်စာကြည့်ဆောင်တကားဝရင်မျက်မှန်တလက်လက်နှင့်မျက်မှောင်ကြီးကုတ်ထားသည့်ဖြူရော်ရော်မျက်နှာတစ်ခုပေါ်လာ၏ထိုမျက်နှာမှာဒေါက်တာစီမွန်၏မျက်နှာဖြစ်၏ဒေါက်တာစီမွန်သည်တန်အမတ်ကြီးအော်တန်ကိုသဲကွဲစွာကြားလိုက်ရသဖြင့်အဝါသို့ထွက်၍ကြည့်ခြင်းဖြစ်သည်အလောင်းကြီးဖြတ်မျက်ခင်ပေါ်မှာအလောင်းကြီးတစ်လောင်းတွေးနေတဲ့သူ့အတန်ကြောင့်အိုဘရိုင်ယန်မှလည်းတုန်လှုပ်သွား၏ဒေါက်တာစီမွန်ကပလိတ်မင်းကြီးကိုပြောပြရင်ကောင်းမယ်ထင်တယ်သူရှိနေတော့ဖြစ်လို့တော့သေးတာပေါ့ဗျာထို့သူပြောနေစဉ်အော်ဒန်ကိုကြားသဖြင့်စုံသောဖာသာဘရောင်းလဲစာကြည့်ခန်းထဲသို့ရောက်လာသည်အိမ်သူအိမ်သားတယောက်ရေးတကြီးနာမကျန်းဖြစ်သည့်ထင်သဖြင့်စိုးရိမ်တကြီးဝင်လာခဲ့ခြင်းဖြစ်၏တို့ရရင်အဖြစ်ပြက်ကိုကြားသည့်ခါ၌ဖာသာဘရောင်းသည်ခက်သွက်သွက်ဖြင့်မျက်ခင်းဖြင့်စီသို့ဆင်းသွား၏ထို့လို့သည်မိမိလုံမဟုတ်လောကျန်းလူများလည်းနောက်မှခက်တုတ်တုတ်လိုက်လာကြသည်တော်တော်တော့ထူးဆန်းတာပဲဗျာကဘာပေါ်ရှိရှိသည်မြရာဇဝတ်မှုတွေကိုလိုက်စုံစမ်းထောက်လန်းနေတဲ့လူခုတော့ကိုယ့်အိမ်နောက်ဖေးမှရင်ရာဇဝတ်မှုနဲ့တိုးနေပြီနေစမ်းမောင်ဘယ်နေရာမှာလဲဗျစိန်မြေဖက်မှာနှင်းငွေများလွင့်လာသည့်အတွက်မျက်ခင်းပြင်တစ်ဝိုက်တွင်မှုံရီရီဖြစ်နေ၏
Tojang the road to die the Jebian dom yakin pinjigo santa wa wa psala ke jayadi. Tailen here she thought that machi now to like to adika, yet dore in lejani to along to long go to yai. Along ma yem yem me, bacon jet jay lute yai lamps ye eat. Yet now, me jirim, mau ye lejani the pin. And never was on which are the bacon jet jay go da me yai. Dukang biang ji boring, jodo jet air bounty the new young spin yadi, bin lay ji more to twin it to ne eat. Yet now, ma do see town ji di. Even boring, we the gown look, we go see silly as she eat. Gay, Dada, Sissy is a mao, them yashi did the lamity. Blame me, ye valenting up your dee. Dada Simogang, oh, yes, and that's it. Kubun, no, you bet she did, eh, come ya, Nene Magia. A long go, why ma like the car in Toluma, a damn sheet or your maga. Total Josia gown the epim yogo, me and I ya eat.